မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဒီတစ်ခါတော့ဆရာက2025ခုနှစ်6လပိုင်းဇွန်လအတွက်ဗုဒ္ဓဘုရားဟူသာသမီမိတ်ဆွေများအတွက်တလစာရောင်ရံဆောင်ရံနဲ့ကံကြမ္မာဟောစရန်ကိုဆရာကဟောကြားပေးမှာဖြစ်တဲ့အတွက်ဗုဒ္ဓဘုရားဟူသာသမီမိတ်ဆွေတွေအားလုံးဥစွာဘေးပရာတွေဝေးကွာလို့ကောင်းကျိုးလိုအင်ဆန္ဒမှန်သမျှပြည့်စုံကြပါစေလို့ဆရာကဥစွာမေတ္တာပို့ဆုတောင်းထောက်ပံ့ပြုရင်းနဲ့ဒီ2025ခုနှစ်6လပိုင်းတွင်မှာဗုဒ္ဓဘုရားဟူသာသမီမိတ်ဆွေများမိတ်ဆွေတို့ရဲ့ကံရှိနေဘယ်လိုရှိမလဲဆိုတော့ဆရာတလတာကိုသုံးသပ်ပေးမှာဖြစ်ပါတယ်ဒီ6လပိုင်းတွင်မှာမိတ်ဆွေတို့အနေနဲ့ဘာကိုဖြစ်ဖြစ်လက်ရှိမိမိရဲ့ရင်ထဲမှာကောင်းသောရည်မှန်းချက်ကောင်းသောရည်ရွယ်ချက်မိမိဖြစ်ချင်သောဆန္ဒကျင်းသေးဖြစ်မြောက်မဲ့ဒါပေမဲ့လောမဆုံးဖြတ်နဲ့အလောမကြီးနဲ့အလင်မလို့နဲ့အလင်လို့တဲ့အခါအလောကြီးတဲ့အခါမှာအမားယွန်းလေးတွေအဆုံးဖြတ်အမားလေးတွေလွဲချော်တတာလေးတွေဖြစ်ရတဲ့အတွက်ကြောင့်မလို့ဘာကိုဖြစ်ရောက်ရှိနေတဲ့လမ်းကြောင်းပေါ်မှာမှန်ကန်နေတယ်မှန်ကန်နေတဲ့အတူပဲမိတ်ဆွေတို့အနေနဲ့အရန်ကြီးတော့ဟိုလိုလောဘမကြီးနဲ့အရန်ကြီးဟိုလိုဖြစ်ချင်တဲ့ဆန္ဒကြီးတွေမကြီးမားစေနဲ့ဟိုလောနဲ့ဆုံးဖြတ်တဲ့အခါမှာဟိုစွနာလို့ပေါ့ဟိုငါးများချိတ်ကိုပဲငစားပဲမြင်ပြီးတော့ငါးများချိတ်ကိုမမြင်ပဲဖြစ်တတ်တဲ့အတွက်တော့သတိထားစီနေပြီးဖို့လိုအပ်ပါတယ်အလုံးနဲ့ပတ်သက်ရင်လုပ်ငန်းနဲ့ပတ်သက်ရင်နှစ်ခါပြန်လောက်ရတာမျိုးတခုခုကိုလှုပ်ဆောင်တဲ့အခါမှာကိုစိတ်တိုင်းမကြတာမျိုးအားမရတာမျိုးတွေဖြစ်ရတတ်တယ်ဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့ကိုတတိထားပါစိတ်တိုင်းမကြတာမျိုးအားမရတာမျိုးတွေဖြစ်ရတာမျိုးအလုပ်တစ်ခုကိုနှစ်ခါပြန်လောက်ရတာမျိုးငါတိကျပို့လုံနိုင်ရမယ်ဆိုတာမျိုးတွေအများကြီးစဉ်းစားတွေးခေါ်နေတဲ့လာဖြစ်တဲ့အတွက်ကြောင့်မလို့မိတ်ဆွေတို့အနေနဲ့ဒီလတာတော်တွေမှာဆိုရင်တော့ဘာကိုဖြစ်ကိုယ့်ရဲ့ကံကိုကလည်းကိုကစိတ်တိုင်းမကြအားမရတာမျိုးတွေဖြစ်ရတတ်တယ်သို့တော့တနေ့တလန်ထက်တော့ပိုရမှာပေါ့နော်တနေ့တလန်ဘန်ဘယ်ရွေ့မလဲဆိုလို့ပြင်မဲ့လို့မိတ်ဆွေတို့အနေနဲ့ရီမန်းချက်ရည်ရွယ်ချက်တွေကိုသာဖြက်လန်းကြီးရောက်ခံနေကြတော့မှလူတချို့ကတခါလေကြာရင်ရောက်ခံနေကြမှဖြစ်ချင်တဲ့ဆန္ဒတွေဖြစ်တော့မှရောက်ခံနေတက်လို့တော့မှလမ်းလျှော့သွားတာမျိုးတွေဖြစ်တတ်တဲ့အတွက်ကြောင့်မလို့အောင်မြင်မှုနဲ့ရီမန်းချက်နဲ့နီးလေတတိထားလေးတွေဖြစ်တယ်ဆိုတော့ကံမျိုးကာလာမျိုးဖြစ်ပါတယ်ဒီလဟာမိတ်ဆွေတို့ဘာကိုဖြစ်လုပ်ငန်းကိစ္စအလုပ်ကိစ္စနဲ့ပတ်သက်လာရင် OHM လုပ်ငန်းစတင်လှုပ်ဆောင်တာမျိုးကိုပိုင်လုပ်ငန်းနဲ့ပတ်သက်ပြီးရှေ့တို့ဆောင်ရလှုပ်ဆောင်တာမျိုးတွေအကျိုးပေးတယ်ဘာကိုဖြစ်လုပ်ငန်းအလုပ်ကိစ္စလုပ်ငန်းရင်းနှီးမှုကိစ္စမှန်သမျှကိုရှေ့တို့ဆောင်ရွက်ပြီးတော့အကြံစီတွေကိုအကောင့်ထဲပေါ်တင်သောကာလဖြစ်တယ်ကျမ်းမာရေးနဲ့ပတ်သက်လာရင်တော့သွေးတိုးသွေးတက်အခြေခံရှိတဲ့မိတ်ဆွေများတတိထားပါအကျော်နဲ့ပတ်သက်တာမျိုးလေးတွေအစင်းမြင့်နဲ့ပတ်သက်တာမျိုးလေးတွေတတိထားစီနေရတယ်လို့ကြောက်ကတ်တို့ဥတို့ဝမ်ဘိုက်တို့နဲ့ပတ်သက်တာမျိုးလေးတွေမှာတတိထားအတွင်းကလေးစာတွေနဲ့ပတ်သက်လာရင်ကျမ်းမာရေးညံ့တတ်တယ်သို့တော့အသက်60နဲ့အထက်ဗုဒ္ဓဘုရားဥဒ္ဒသမီမိတ်ဆွေများဖို့ကတော့ခန္ဓာကိုယ်အောက်ပိုင်းဖြစ်တဲ့ဆိုတာခါနာတာမျိုးဒူးနာတာမျိုးလေးဖြတ်တာမျိုးဒါမျိုးလေးကိုပို့ပြီးတော့သတိပြုရလို့အကြောင်းဆရာကထပ်လောင်းပြောကြားလိုက်ပြရစီခင်ဗျာကောင်းပြီအလုပ်ကိစ္စလုပ်ငန်းနဲ့ပတ်သက်လို့အလုံးနဲ့ပတ်သက်လာလို့ရှိရင်ဘာကိုလုပ်တည်တည်ရှာရင်းနှီးနဲ့လုပ်ပါအလုံးနှစ်ခုစိတ်နှစ်ခုအလုံးနှစ်ခွစိတ်နှစ်ခွလှုပ်ဆောင်နေရမျိုးတက်ဒီကြတဲ့ချင်းသေးပါတခုတည်းကိုဘာလုပ်တယ်လဲကိုတခြားရွေးချယ်လိုက်ရွေးချယ်ပြီးသွားတဲ့အခါမှာဒါကိုလုပ်မယ်ဆိုရင်လေတခုတည်းနဲ့တလန်းနဲ့ဇဆိုင်မတ်နဲ့သွားပါအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပါလိမ့်မယ်လေနံနှစ်ဖက်နင်းတာမကောင်းဘူးအလုံးနှစ်ခုစိတ်နှစ်ခုအလုံးနှစ်ခွစိတ်နှစ်ခွများစွာဖြစ်တတ်တယ်ဒါကိုလည်းလုပ်ရင်ကောင်းမလားဟိုဟာကိုလည်းလုပ်ရင်ကောင်းမလားဆိုတဲ့လုပ်ငန်းနှစ်ခုအလုံးနှစ်ခုစိတ်နှစ်ခုကျင်းသေးပါမိတ်ဆွေတို့ဒွန်တွဲလာတတ်တယ်လို့လုပ်ငန်းကိစ္စအလုပ်ကိစ္စလုပ်တဲ့အခါမှာလဲစကားနှစ်ခါတစ်ခါလေးပြောရမယ့်ကိစ္စတွေမှာနှစ်ခါပြန်ပြောရတာမျိုးလေးတွေပစ္စည်းအထားမားလာတာမျိုးလေးတွေပတ်စံအထားမားတာမျိုးလေးတွေတခိုးခံရတာမျိုးတွေပတ်စံပစ္စည်းပျောက်တတ်တာမျိုးလေးတွေကြုံရတတ်တဲ့အတွက်တော့သတိထားဆင်ခြင်ပေးရန်လိုအပ်သောအချက်လေးတွေတွေ့ရပါတယ်ငွေကြီးနဲ့ပတ်သက်လာရင်တော့ဝင်ငွေဟာဝင်တယ်ထွက်တယ်အိတ်ပေါက်နဲ့ဖားကောက်တယ်လို့ဖြစ်နေတတ်တဲ့အတွက်ငွေကြီးကံနဲ့ပတ်သက်လာတဲ့အခါမှာမိတ်ဆွေဗုဒ္ဓဘုရားဥဒ္ဒသမီများအနေနဲ့ငွေကြီးဟာငွေမမြဲသောလငွေဝင်ဖို့ငွေရဝင်တော့ဝင်တယ်ဘယ်ကနေထွက်လဲမသိဘူးလက်ထဲမှာငွေမမြဲဘူးပတ်စံကကိုနဲ့ငွေနဲ့ကိုမတည့်တော့လားငွေဝင်ရင်ကိုအိတ်ပေါက်ထွက်ရှင်နေတဲ့စိတ်မျိုးတွေငွေပတ်စံလက်ထဲရှိနေရင်ဘာသုံးရမလဲစဉ်းစားနေတယ်လားဖြစ်တဲ့အတွက်ကြောင့်မလို့ဗုဒ္ဓဘုရားဥဒ္ဒသမီမိတ်ဆွေတွေနဲ့ဒီလဟာမိတ်ဆွေတို့အနေနဲ့ငွေကြီးနဲ့ပတ်သက်လို့ရှိရင်ငွေနဲ့ပတ်သက်လာလို့ရှိရင်ကိုယ့်လက်ထဲထားတာမျိုးတဲ့တခုခုရင်းနှီးလှုပ်ဆောင်တာမျိုးလေးတွေတခုခုမှတိကျတဲ့အစုချေရထည့်ထားတာမျိုးလေးတွေဖြစ်စီတနေ့မှာ30ရာရှိရင်တုံဆိုင်တွေ့ဝင်မနေပဲနဲ့အသုံးပြုလိုက်တာကပုံမူကောင်းမွန်ပြီးတော့တကယ်လို့မှအသုံးပြုစရာမရှိရင်လဲဇာငင်နာလာပြီးရင်ပေးထားလို့ရပါတယ်ခင်ဗျကောင်းပြီဆိုတော့ဒါအပြင်မိတ်ဆွေဗုဒ္ဓဘုရားဥဒ္ဒသမီးတွေကဒီလတာအတော်တွင်မှာဆိုရင်ငွေကြီးနဲ့ပတ်သက်ငွေမမြဲဘူးငွေမမြဲတဲ့အတွက်လည်းဆရာတစ်တော်မှာတော့မှငွေမြဲစီရအတွက်အဆောင်ကလေးတင်ထားတယ်ဆရာငွေမြဲစီရတွေကဒီမှာပြောပြပေးမယ်
ဆရာတို့ဂတ်ထုစာရွက်ကလေးအပန်းရောင်ဂတ်ထုစာရွက်လေးတစ်ခုကိုရှာလိုက်အပန်းရောင်ဂတ်ထုစာရွက်ပေါ်မှာဆရာတို့2လက်မဆို2လက်မပဲရမယ်နော်ဒီမှာဆရာတို့2လက်မပေါ့2လက်မလေးတိုင်းလိုက်အလျားလေး2လက်မအနံလေး2လက်မလေးတိုင်းလိုက်အလျား2လက်မအနံ2လက်မကိုဒီလိုလေးဟိုတူညီတော့အလမ်းမလေးရှိတာလေအဲ့ဒါလေးကိုဆရာတို့တောက်မှန်တပောက်ကနေတောက်မှန်စတုကန်လိုပုံလေးဆွဲတာဆွဲပြီးတော့ပလတ်စတစ်အပါလေးလောက်ပြီးမိတ်ဆွေရဲ့ပတ်စံအိတ်ထဲမှာစောင့်ထားရင်ငွေမြဲပါတယ်ဘယ်နေသားမဆိုလုပ်လို့ရပါတယ်ဒါကိုတိတိကျအသေးစိတ်သိချင်ဆရာငယ်ပေးတယ်ဆိုပြီး Facebook ပေမှာဝင်ကြည့်လိုက်ပါဆရာငွေမြဲစီရအတွက်ရေရာကိုဆရာတင်ပေးထားပါတယ်ဆိုတဲ့အကြောင်းထပ်လောင်းပြောကြပါရစေကောင်းပြီရှေ့ဆက်သွားလိုက်အောင်ဗုဒ္ဓဘုရားဥဒ္ဒါသမီးတွေရဲ့9လ6လပိုင်းအတွင်းမှာဆိုမိတ်ဆွေတို့အနေနဲ့ဘာကိုဖြစ်ဒီလတာတော်တွေမှာရှေ့တို့ဆောင်ရန်လှုပ်ဆောင်မှာOHM လုပ်ငန်းတွေအကျိုးပေးပါတယ်ကိုပိုင်လုပ်ငန်းတွေအကျိုးပေးပါတယ်စက်တူလုပ်ငန်းတွေပိုအကျိုးပေးပါတယ်စားသောက်ကုန်လုပ်ငန်းတွေအကျိုးပေးပါတယ်အဖွဲ့အစည်းအသင်းဖွဲ့နဲ့ပတ်သက်တာမျိုးဘာသာစကားသင်တန်းနဲ့ပတ်သက်တာမျိုးနေရာထိုင်ခင်းမြေယာထိုင်ခင်းနဲ့ပတ်သက်တာမျိုးတွေအကျိုးပေးပါတယ်ငကူကယာရုတိုးဖို့ယာရုတက်ဖို့အခွင့်အလမ်းကောင်းတွေစောင့်နေတာမျိုးယာရုတိုးဖို့ယာရုပြောင်းဖို့အတွက်ကိုစဉ်းစားနေဘာကြောင့်တုံဆိုင်နေမှာတော့ရေကြီးပြောင်းလိုက်ပါရှေ့တိုးဆောင်ရွက်လိုက်ပါအောင်မြင်ခြင်းနဲ့လုံရင်လုံတလောက်အတိုးတက်မဲ့ကာလဖြစ်တယ်ဒါပေမဲ့အလင်းမလိုပါနဲ့အဘဘက်ကနေလုပ်ငန်းတစ်ခုလုပ်တဲ့ခါလဲတွေးခေါ်ပါဒါကိုလုပ်ရင်တော့ဒီလိုဖြစ်နိုင်တယ်ဒီဘက်က site ကလည်းဒီဘက်ကဒီလိုဖြစ်နိုင်တယ်ဒီဘက်က site ကလည်းတေချာတွေးခေါ်ပြီးမှလုပ်ပါလက်တလောဆုံးဖြတ်တာမျိုးလောဆုံးဖြတ်တာမျိုးလေးတွေအားနည်းစီတော့လာဖြစ်ပါတယ်ညံ့တဲ့ဒုတိယတစ်ချက်ကငွေကြီးနဲ့ပတ်သက်ရင်ငွေကကိုနဲ့ငွေနဲ့မမြဲသောကာလဖြစ်တဲ့အတွက်ရင်းနှီးတာမျိုးတွေခက်မြန်တာလှုပ်လိုက်ပါဒါမှအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေပုံမအားတာပြီးတော့အထောက်အကူဖြစ်စေမယ်လားဖြစ်ကြောင်းထပ်လောင်းပြောကြားလိုက်ပြရစီဒုတိယတစ်ချက်ကယူဆရမှာရှိသေးတယ်စက်ပစ္စည်းရင်မောင်းနေတဲ့အခါမှာအလင်းစလုံးမမောင်းပါနဲ့လောမလောင်းပါနဲ့ထိခိုက်ရှာနာမှုလေးတွေအများဆုံးဖြစ်နိုင်တော့လဖြစ်တဲ့အတွက်ကြောင့်မလို့ဗုဒ္ဓဘုရားဥဒ္ဒါသမီးတွေဒီလတာတော့ဒီမှာရင်စက်ပစ္စည်းနဲ့ပတ်သက်ပြီးမောင်းနေတဲ့အခါမှာဂယုစိုက်ဆင်ခြင်ပေးဖို့လိုအပ်ပါတယ်။ကောင်းပြီဒုတိယတစ်ချက်လူငယ်တွေအခြေအနေနဲ့ပတ်သက်လာရင်တော့ကြားတာမလို့လူတာမရဖြစ်တတ်တယ်လို့မိတ်ဆွေလူငယ်များအနေနဲ့လုပ်ငန်းနဲ့ပတ်သက်လို့အလုံးနဲ့ပတ်သက်လို့မညံဘူးဒါပေမဲ့ဗုဒ္ဓဖူးတွေကအဟုတ်ယူတက်တဲ့နေသားတွေလည်းဖြစ်တဲ့အတွက်ကြောင့်မလို့တစ်ခုမဟုတ်တစ်ခုကတော့ခန်းစားသက်ဝင်မှုအားကောင်းတဲ့နေသားတွေဖြစ်တဲ့အတွက်ကြောင့်မလို့အလုံးနဲ့အောင်မြင်တွေကမှအရှိကြီးကကိုလိုကန်လာဖြစ်နေတာမျိုးတွေဖြစ်တတ်တဲ့အတွက်အရှိကြီးနဲ့ပတ်သက်လာရင်တော့မိမိချစ်တော်မြတ်လို့တော်သူကိုဖွင့်ပြောတာမျိုးဟာကိုကံကြမ္မာကိုတေချာစဉ်းစားတွေးခေါ်ပြီးမှဖွင့်ပြောပါဒါပြီးတဲ့အခါသမီးကြီးစားများအနေနဲ့တူနဲ့တူတယောက်နဲ့တယောက်အဆွဆွဲခံရတာမျိုးမိမိရဲ့ရှစ်သူကြီးစားနဲ့ပတ်သက်ပြီးတော့စိတ်ဆိုးစိတ်ကောက်လို့အဆက်အသွယ်ပြတ်သွားတာမျိုးသို့မဟုတ်ခရီးဝေးသွားလို့အဆက်အသွယ်ပြတ်ရတာမျိုးတွေကြုံရတတ်တယ်လို့ရိုးစွတ်ခံရတာမျိုးကိုယ့်ကိုတပုတ်လေးပဲဆွဆွဲခံရတာမျိုးတွေကြုံရတတ်တဲ့အတွက်အခြေရင်းနဲ့ပတ်သက်လာရင်တော့ဗုဒ္ဓဘုရားဥဒ္ဒါသမီးမိတ်ဆွေတွေဟာဒီလဟာဦးစားမပေးတင်တော့လားတတိထားစင်ရင်အတွက်တော့လာဖြစ်တယ်သို့တော့အိမ်တော်ပြုရန်စိတ်ဆက်ရန်အတွက်လက်ထပ်ရန်အတွက်ရည်ရွယ်ထားတဲ့ရည်မှန်းထားတဲ့ဆုံးဖြတ်ထားတဲ့ဆိုရင်တော့ကျင်းသေးပါအိမ်တော်ပြုစိတ်ဆက်လက်ထပ်မင်္ဂလာပြုလို့ကောင်းသောကာလဖြစ်ပြီးတော့နှစ်လွှာပေါင်းမှတရွက်ဆိုတဲ့အတိုင်းပဲဆီယနာမှာခါလာပေးတယ်ရပါတယ်ခင်ဗျကောင်းပြီမိတ်ဆွေတို့အိမ်တော်ကြီးနဲ့ပတ်သက်လာရင်တော့ဘာမှခက်ခဲမရှိဘူးအိမ်တော်ကြီးအစင်မပြေရင်ငွေကြီးကိစ္စအကြောင်းသာဖြစ်လိမ့်မယ်ငွေကြီးကိစ္စနဲ့ပတ်သက်လာလို့ရှိရင်အိမ်တော်ဘက်မသိအောင်လုပ်ထားတဲ့ငွေကြီးအကြောင်းဖြစ်စေငွေကြီးနဲ့ပတ်သက်လာလို့ရှိရင်အကြောင်းပြုပြီးတော့မူတည်ပြီးတော့ပြဿနာတက်စရာလေးတွေစကားများစရာလေးတွေဖြစ်ရတာလွင်ကျန်တာဘာမှစိုးဝါဘာမှမရှိပါဘူးပတ်စံမရှိပါနဲ့ပတ်စံရှိရင်ဆုံးတတ်သောကာလဖြစ်ပါတယ်ကိုယ့်ရဲ့ကံကိုရှိပြီးတော့မှဘယ်သူမှမပေးလို့ဆိုတာထက်ကိုယ့်ရဲ့ကံကိုရှိရင်သုံးမှုများနေတတ်တဲ့အတွက်မရှိပါနဲ့ရှိခြင်းတော့ဆရာလာရှိကြပါနော်ခေါင်းမိမိတ်ဆွေတို့ဒီလတာတော်တွင်မှာမိတ်ဆွေတို့အနေနဲ့ပတ်စံပစ္စည်းပြောက်တာမျိုးတခိုးခိုးခံရတာမျိုးအထားမားတာမျိုးအထားလွဲတာမျိုးလေးတွေကိုတော့တတိထားဆင်ခြင်ပေးရတဲ့တိတိကျကျစနစ်တကျနဲ့စရင်စရာပြုစုထားပြီးလှုပ်ဆောင်ရလိုအပ်သောကာလအပတ်တာဖြစ်တယ်အကျိုးပေးစေသောအရာတွေကတော့အားလုံးအကျိုးပေးပါတယ်အထည်လေးလုပ်ငန်းတွေနိုင်ငံခြားခရီးသွားနဲ့ပတ်သက်တာတွေဘာသာခြားတွေတင်နန်းတွေ passport တွေဒီဗီဇာတွေနေရာထိုင်ခင်းနဲ့ပတ်သက်တာတွေပြည်ပတွေခရီးသွားတွေအထည်လေးလုပ်ငန်းတွေ TT ဖက်နဲ့ social online shop media နဲ့ပတ်သက်တာတွေစံစီစီစားတောက်ကုန်နဲ့ပတ်သက်တာတွေရှန်ထွက်သီးမြံတွေကိုပိုင်လုပ်ငန်းတွေအကျိုးပေးတယ်ဖြစ်နိုင်လို့ရှိရင်စက်တူလုပ်ငန်းတွေအစုရှယ်ယာလုပ်ငန်းတွေမိသားစုဝင်တဦးတစ်ယောက်ရဲ့အမိကိုခံပြီးတော့လက်လွဲလုပ်ခိုင်းတဲ့အလုပ်တွေဒီမှာအားသာကောင်းမွန်ပြီးတော့တိုးတက်နိုင်တော့လားဖြစ်ပါတယ်ဒါအပြင်မိတ်ဆွေတို့အနေနဲ့ဒီလတာတော်တွေမှာဆိုရင်ဘာကိုဖြစ်ငကိုကမိမိတို့မိသားစုအတွင်းမှာအရှုံးအောင်ဖြစ်နေတဲ့သူတွေကျမ်းမာရေးမကောင်းတဲ့သူတွေတော့သတင်းကောင်းကြားရတာမျိုးအကောင်းဘက်ကိုရောက်ရှိလာတာမျိုးလွတ်မြောက်လာတာမျိုးလေးသတင်းကောင်းတွေကြားရတတ်တော်လားဖြစ်ပါတယ်အမှုကိစ္စမပြီးမပြတ်ဖြစ်နေသူတွေအမှုကိစ္စပြီးပြတ်တတ်တယ်လို့မဖြစ်သေးတဲ့မိတ်ဆွေများဖို့အမှုကိစ္စတွေဖြစ်ရတတ်တာမျိုးလေးတွေကြုံရတတ်တယ်အထူးသဖြင့်ဒီရဲ့လက်ရှိဆရာရှိမှလာပြနေတာဆိုလို့ရှိရင်ဗုဒ္ဓဘုရားဟူအမျိုးသားတွေအနေနဲ့အမျိုးသမီးကိစ္စတို့
အဆွဆွဲခံရတာမျိုးငွေချင်းနဲ့ပတ်သက်ပြီးတော့အဆွဆွဲရိုးဆွခံရတာမျိုးလေးတွေနဲ့ပတ်သက်ပြီးတော့အမှုဖြစ်နိုင်တဲ့အကြောင်းလေးတွေတွေးတတ်တဲ့အတွက်တတိထားဆင်ကျင်ပြီးတော့ပြုမှုပေးဖို့တော့ဆရာကထပ်လောင်းပြောကြားလိုက်ပါရစေရင်ဆက်ပစ္စည်းနဲ့ပတ်သက်လို့ကိုင်ရွယ်မောင်းနေတဲ့အခါမှာအလင်းမလိုပါနဲ့လောမမောင်းပါနဲ့တတိပြုဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုက်ပါရစေခင်ဗျာဒီလတာတော်တွေမှာမိတ်ဆွေဗုဒ္ဓဟူရောက်သားသမီးတွေအနေနဲ့ဘာကိုဖြစ်လုပ်မယ်ဆိုလို့ရှိရင်အကျိုးပေးစေတော့ကဏ္ဍအနေနဲ့ဆိုရင်တော့မိတ်ဆွေတို့1ကဏ္ဍ3ကဏ္ဍ6ကဏ္ဍဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်စေပါတယ်အကျိုးပေးစေတော့အယောင်အနေနဲ့ဆိုရင်တော့အနီရောင်အပြာရောင်မိတ်ဆွေတို့အနေနဲ့အစိမ်းရောင်တွေကမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်စေပြီးတော့အကျိုးပေးစေတော့နေသားအနေနဲ့ဆိုရင်ကြာစာပရိသားသမီးတနင်္ဂနွေသားသမီးတွေနဲ့တွဲဖက်လုပ်တာဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ပြီးတော့အားသာကောင်းမွန်စေပါတယ်အကျိုးပေးစေတော့အရာဟာအနောက်ဆူဆူရဖြစ်ပြီးတော့စန္တီယာအရာကတော့အရှိမြောက်ထောင်အရာဖြစ်ပါတယ်အဆက်ဆက်ရစင်ပြီးအောင်မြင်တိုးတက်စေပြီးရန်အတွက်မိတ်ဆွေတို့ရဲ့အရေးကြီးသောကိစ္စတွေကိုပြောဆိုလှုပ်ဆောင်တဲ့အခါမှာမိမိရဲ့လုပ်ငန်းကိစ္စအရေးကြီးသောလုပ်ငန်းကိစ္စတွေကိုပြောဆိုလှုပ်ဆောင်တဲ့အခါမှာလုပ်ငန်းကိစ္စလိုရာမှုကိစ္စအရေးကြီးတဲ့ကိစ္စတွေကိုမပြောမိမှာမိမိအိမ်ကမြတ်စွာဘုရားမှာအေး၃ခွက်လှူပြီးတော့ပကံများတစ်ချက်တည်းမှာအေး၃ခွက်လှူပြီးတော့လိုရာကိုဆူတောင်းပြီးတော့၃ကြိမ်တိဆူတောင်းပြီးတော့သွားပါအောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ရရှိလာပါလိမ့်မယ်ဆိုတဲ့အကြောင်းထပ်လောင်းပြောကြားလိုက်ပါရစေဒါအပြင်သတိထားဆင်ခြင်ရမယ့်အရက်ဟာတော့မိတ်ဆွေတို့အနေနဲ့အရှိဆူဆူအရက်ဖြစ်ပြီးတော့အရာရာကိုအရေးကြီးတဲ့ကိစ္စတွေကိုပြောဆိုမယ်ဆိုရင်ဒီရက်6လပိုင်း26ရက်နေ့မကြော်ခင်ပြောဆိုပါ26ရက်နေ့ရနေစပြီးတော့နောက်ပိုင်းလာအကုံနောက်ပိုင်းကြလို့ရှိရင်ကံရဲ့ရာသီကိုဂျိုအပြောင်းလဲလေးတွေကြောင့်အညံလေးတွေကြုံရတတ်တဲ့အတွက်ကြောင့်မလို့ဒါလေးတွေကိုတတိထားပါလာကုံနောက်ဆုံးတစ်ပတ်ညံ့နေဆိုတာတော့မိတ်ဆွေတို့တေချာတဲ့ကျင်းသေးပေါက်ကိုမှတ်ထားပါဘာပဲဖြစ်ဖြစ်အလုံးနှစ်ခွစိတ်နှစ်ခွတခုခုကိုတေချာဆုံးဖြတ်ပါလေးငန်းနှစ်ဖက်နင်းတယ်လို့မဖြစ်ပါစေနဲ့မိတ်ဆွေတို့ဒီလတာတော်တွင်မှာအဋိဋ္ဌံပြုလို့တဲ့ဗုဒ္ဓဖူးရာဟုသာသမီဆရာငယ်ရဲ့ဓမ္မမိတ်ဆွေသူတော်ကောင်းများအတွက်ကတော့အဋိဋ္ဌံပြုလို့တပါဆိုရင်အဋိဋ္ဌံပြုဖို့ကလည်းမြောက်ပြောရသေးတယ်နော်တကယ်ကိုအဋိဋ္ဌံပြုသင့်ပါတယ်ဘလို့အဋိဋ္ဌံမျိုးလဲဆိုတော့မဟာသမယတုတ်ရွတ်ဆိုတာမျိုးသို့မဟုတ်လို့ရှိရင်ဆရာတို့24ပဋ္ဌာန်းရွတ်ဆိုတာမျိုးတွေအဋိဋ္ဌံတစ်ခုခုကိုကျင်းသေးဝင်ကြည့်ပါအများကြီးမဝင်ပါနဲ့6ရက်ပဲဝင်ပါမိတ်ဆွေတို့ရဲ့အခက်အခဲဟိုပဋ္ဌာန်းဆိုလဲရေဒုပစ္စည်းရမဏပစ္စည်းအဲ့လောက်ကိုပြောတာမဟုတ်ဘူးပဋ္ဌာန်းအကျယ်ရွတ်နိုင်ပို့ကောင်းပါတယ်အကျယ်မရရင်မဟာသမယတုတ်ရွတ်ဆိုတာတကယ်တော့ရထားတင်ပါတယ်เนาะတစ်ခုခုတော့အဲ့တော့မဟာသမယတုတ်မဟုတ်လို့ရှိရင်ပဋ္ဌာန်းရွတ်ဆိုတာဆရာဆိုကြုံတော့ပြောလိုက်အောင်မယ်ဆရာငယ်ဆိုရင်ကျင်းသေးပြောရတယ်ဆရာကဆရာငွေပြတ်နေလို့ရှိရင်ဆရာပဋ္ဌာန်းရွတ်နေငွေဝင်တယ်ရွတ်တဲ့အခါမှာလဲဆရာကပဋ္ဌာန်းရွတ်တဲ့အခါမှာလဲဒါဘုဒ္ဓကြားဖြတ်ပြောပေးမယ်เนาะရွတ်တဲ့အခါမှာလဲဆရာပဋ္ဌာန်းရွတ်ရင်ဆရာကရပါစေဆိုတဲ့ရွေချက်နဲ့ရွတ်တာမဟုတ်ဘဲနဲ့ဆရာရဲ့စိတ်ကိုဆရာကစိတ်တည်ငြိမ်အောင်လုပ်တယ်ဖះဝတ်ပြုတဲ့ပဋ္ဌာန်းရွတ်တယ်ဆိုတော့ပဋ္ဌာန်းရွတ်တဲ့အခါမှာဆရာရဲ့ခံစားချက်ကဆရာတို့ကဘုန်းကြီးကျောင်းထွက်လဲမဟုတ်ငယ်ပြူလဲမဟုတ်တော့မရှက်ဘူးရွတ်တဲ့အခါမှာကိုယ်စိတ်လောနေနှစ်ကလေးရွတ်တယ်စိတ်လေးငြိမ်နေနည်းနည်းလေးတော်တော်မှန်မှန်လေးရွတ်တယ်ကိုယ့်ရဲ့စိတ်ခံစားချက်လေးအကြည်လင်ဆုံးဖြစ်အောင်ဆရာကမြတ်စွာဘုရားကိုပူဇော်တယ်ရွတ်ဆိုတဲ့အခါမှာလဲနံပါတ်1ငါဟာမြတ်စွာဘုရားရှင်ဟောခဲ့တဲ့ပဋ္ဌာန်းတရားတွေကိုရွတ်ဖတ်ပူဇော်နေရပါလားနံပါတ်2ပညာရာမှာရှင်ဧကရပွဲတူရတာရှင်သာရိပုတ္တရာအကျယ်ရှက်ခဲ့တဲ့တရားတွေကိုရွတ်ဖတ်ပူဇော်နေရပါလားဒါအပြင်ငါရွတ်ဖတ်တဲ့အခါငါနောက်မှာအလျံအပေသောနတ်တကြားမြမဖုတ်ပိတ်တာဒီလိုပုံကိုယ်တွေကနားထောင်ပြီးအကျွတ်လွတ်တော်မှာပါလားဆိုတဲ့ရီမန်းချက်ကလေးနဲ့ဆန္ဒပြုပါတယ်သို့တော့ရွတ်တဲ့အခါမှာဆရာစိတ်ကနောက်ကကြားလိုက်နေတယ်လို့ဖျားဝစ်ပြုတဲ့အခါမှာပင်မန်းတဲ့အလုပ်ကိုဆရာဘယ်တော့မှမလုပ်ပါဘူးဖျားဝစ်ပြုတဲ့အခါမှာဆရာကစိတ်ကိုလောနေရင်အစဉ်ပြေမနေစိတ်တပုံနေအောင်အေးချမ်းအောင်ဆရာကပြုပါတယ်ဥပမာပေါ်ပဋ္ဌာန်းရွတ်တဲ့ဆရာစိတ်တွေကလောနေတယ်ဆိုပုံမှန်ဆိုရင်ဟေရုပစ္စယောတိဟေရုတံပယုတ်တာနံဓမ္မနံဓမ္မုတကနင်းစာရူပနံဟေရုပစ္စည်းနာပစ္စယောဒါပုံမှန်ဆရာစိတ်ကအရန်လောနေတယ်ဆိုဆရာဧည့်သည်ကလည်းစောင့်နေနောက်ကကြားလိုက်တယ်လို့ကျွန်တော်ဘယ်တော့မှမရွတ်ပါဘူးဟေရုပစ္စယောတိဟေရုတံပယုတ်တာနံဓမ္မနံဓမ္မုတကနင်းစာရူပနံဟေရုပစ္စည်းနာပစ္စယောစိတ်ကိုတည်ငြိမ်အောင်ထိန်းပါတယ်ဒါမှန်ပြောတာပါဒါလေးကိုဆရာမျှဝေပေးလိုက်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ဆက်ပြောလိုက်ပါရစေဗုဒ္ဓဘုရားသာသမီမိတ်ဆွေတွေဒီလတာအတော်တွင်မှာဆိုလို့ရှိရင်တော့လုပ်ငန်းပြောင်းအလုပ်ပြောင်းလေးတွေရဲကောင်းပါတယ်လုပ်ငန်းရာထူးနဲ့ပတ်သက်လို့အပြောင်းအရွှေ့လည်းကောင်းပါတယ်မြေဝင်တတ်ပါတယ်အထည်လိပ်ပစ္စည်းတွေလက်စစ်ပစ္စည်းတွေတမိုးကြီးတဲ့အရာတွေဝင်လာတတ်ပါတယ်ငကိုကသာသမီမေဟရှိသူတွေသာသမီရရှိတတ်ပါတယ်ပျောက်တော်သူ
ပုံးနေတတ်ပါတယ်ရှာမတွေ့နိုင်ပါဘူးမိမိတို့အရှိကြီးနဲ့ပတ်သက်လာရင်အကြောင်းအရာမျိုးစုံနဲ့ခွဲခွာရတာမျိုးအနားလည်မှုလွဲတာမျိုးတွေလူငယ်တွေအနေနဲ့မေတ္တာအရှိကြီးမှာလုပ်ငန်းအဆင်ပြေခြင်းပဲစိတ်ကအရှိကြီးအဆင်မပြေလို့လုပ်ငန်းမှာမတွင်တာမျိုးလေးကြုံရတတ်တဲ့အတွက်လူငယ်များအနေနဲ့ကတော့အရှိကြီးကအဖြတ်အနှောက်အတိုက်ခိုက်လေးတွေပေါ်တတ်တယ်ဆိုတာကိုထပ်လောင်းပြောကြားလိုက်ပါရစေဒီလတာတော့ဒီမှာဆိုမိတ်ဆွေတို့အနေနဲ့ရင်ဆက်ပစ္စည်းနဲ့ပတ်သက်တဲ့အခါမောင်းနေတဲ့အခါမှာတတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်ဒါအပြင်မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းအတွက်အယောင်းထပ်စီဖို့မိတ်ဆွေတို့ရဲ့ကုန်ပစ္စည်းတွေကိုအယောင်းဝယ်ကောင်းစီရန်အတွက်ဆိုရင်တော့သတင်းစာစက်ကူလေးတစ်ခုကိုလိပ်ပါသတင်းစာစက်ကူလေးတစ်ခုကိုလိပ်ပြီးတော့မိတ်ဆွေတို့ရဲ့ကုန်ပစ္စည်းတွေကိုရိုက်ပုတ်ထိတွေ့ပြီးတော့ဟဲ့ထွက်ဟဲဆိုပြီးတော့ရိုက်ပုတ်ထိတွေ့ပြီးတော့ရောင်းလိုက်ပါမိတ်ဆွေတို့ရဲ့အယောင်းဝယ်ထိုင်းနေတာတွေနှေးနေတာတွေအယောင်းဝယ်တွက်လာပါလိမ့်မယ်အဆဆအရာအဆင်ပြေစီပြီးငွေကြီးကံအားကောင်းစီရန်လက်လာပါပွင့်လန်းစီရန်ပြုလုပ်ရမယ်ရရအနေနဲ့ဆိုရင်တော့ဖြင့်ဆရာတို့ရွေးပကံများတစ်ချက်တည်းမှာလာဘန်လို့ရေးလိုက်ပါဘာကြောင့်လဲရေးရတယ်လာဘန်လာရီရှာလာဘာကုန်းတေးတေးဘန်လာဘန်လာပါလာဘန်လို့ရေးဒါပြီးတဲ့အခါဆရာတို့မက်ဆေ့သို့မဟုတ်အကျွေးစီလေးတစ်စီကိုရှာပြီးတဲ့အခါအဲ့ဒီမက်ဆေ့ကိုအလဲတက်မှာထည့်အကျွေးပကံများအလဲတက်မှာထည့်ပြီးသွားတဲ့အခါဖျောင်းနိုင်အစိမ်းရောင်လေးတစ်တိုင်းကိုတင်ပြီးထွင်းမိတ်ဆွေတို့ရဲ့ဈေးဆိုင်ရဲ့အမြင့်တနေရာမိမိရဲ့ဇပွဲအန်ဆွဲလုပ်ငန်းရဲ့အမြင့်တနေရာမှာဖျားเจ้าတော်မှာပေါ့ထွင်းလိုက်ပါဒါဆိုရင်မိတ်ဆွေတို့အနေနဲ့ပိတ်နေတော့လက်တွေပွင့်လန်းပြီးတော့ငွေကြီးကံကောင်းအောင်ဆူတောင်းလိုက်ပါခင်ဗျတလာလုံးထွင်းလဲရပါတယ်အကျိုးပေးစီတာအသေးကြပဲဖြစ်ကြောင်းဆရာကပြောရင်းနဲ့ဗုဒ္ဓဖူးရဟုတာသမီမိတ်ဆွေဒီရရဟာဘယ်နေသားမဆိုလဲလှုပ်လို့ရတယ်လို့တလုံးကိုနဲ့အကျိုးပြုစေတယ်ဆိုတလုံးလှုပ်လို့ရပါတယ်ခင်ဗျဒါလေးကိုဆရာကထပ်လောင်းပြောရင်းနဲ့ကဲဆရာငယ်ရဲ့မိတ်ဆွေဗုဒ္ဓဖူးရဟုတာသမီတွေအောင်မြင်မှုတွေအလီလီပိုင်ဆိုင်လို့ယေဒနာစိန်ကြောက်ဇဲတောက်တိုင်းကစားနိုင်ကြပါစေခင်ဗျကောင်းပါပြီဆရာငယ်ဗုဒ္ဓဖူးရဟုတာသမီမိတ်ဆွေတွေဆရာငယ်နားမှာကျွန်းလက်တန်လေးရဲ့နဲ့အဆောင်လက်ပတ်ကြိုးလေးတွေမှာလို့ရတယ်လို့လူတက်ရစီပြောင်းနိုင်နေမှာလို့ရတယ်ဆိုတဲ့အကြောင်းလဲဆရာကထပ်လောက်ပြောလိုက်ပြစီထို့အပြင်မိတ်ဆွေတို့ဗီဒီမင်းကြီးနေဆိုရင်ဆရာငယ်မှာ09392416 7902904416 WhatsApp Telegram မှာဖြစ်စေ Viber နောက်လုံးရှိပါသေးတယ်96350555မှာဖြစ်စေဆက်သွယ်မေးမြန်းနိုင်ကြလို့ဆရာ TikTok Messenger ကနေဗီဒီမဟောတယ်လို့ဧည့်သည်လည်းလက်မခံကြောင်းနဲ့ထပ်လောင်းပြောကြရင်လည်းအခုလိုရုပ်ချောလေးရတာဆရာငယ်ဖြစ်ကြောင်းပြောရင်းနဲ့မိတ်ဆွေဗုဒ္ဓဟူးရအောင်သားသမီးတွေအားလုံးအဆင်ပြေလို့နောက်အပတ်မှာပြန်ဆောင်ကြပါမယ်အခုတခါတော့မနေကြအောင်ဂျာဇာပရိတွေကိုပြေးလာလျှော့ပါမယ်ခင်ဗျကျေးဇူးပါ